Ayong ni Yago. Pwede siya po ubya, no? Ma'am. Uzi ba siya kilita ng kapsida ko la? Ma'am, ma'am, ma'am. Uzi ba siya kilita ng kapsida sa rin hanyara? Uzi ba siya kilita lewe? Uzi ba siya kanga niyo? Kwani lode kang po ubya, no? Ma'am, ma'am. Ore no? Ma'am, ma'am, gu, ma'am, gu. ဟုတ်တယ်ဆိုတော့ကိလေသာကိုဖြောက်တယ်ကိလေသာကိုဖြောက်တယ်ခါကိလေသာခင်ဗျားရဲ့တွေ့တဲ့မှာရှိရတယ်မဟုတ်ဘူးဒါထဲမှာရှိရတယ်မဟုတ်ဘူးအမှန်ပဲတော့လာပြီးစွဲနေတာပဲဟုတ်တယ်အဲ့ကျင်သူတွေပါဟုတ်တယ်အဲ့တော့ပြောလို့ရှိရင်အဲ့ဒါဒီကိုယ့်ရဲ့လုံးဆောင်ချက်ကနေပြီးတော့ဖြစ်တာဟုတ်လားအမှန်ပဲကျွန်တော်သားခဲ့တဲ့အတွက်ထင်တယ်ပြီးတော့ငွေးထားတယ်အဲ့တော့ပြောလို့ရှိရင်တော့လုံးစားရှိနေတော့လုံးချင်တာပါအမှန်ပဲလုံးချင်တာလုံးတဲ့အဲ့တော့ကိုမမဟုတ်တာဆိုတဲ့ခါကျတော့ဟုတ်တော့လားနော်ဟုတ်ပါအလေးဆိုးကြီးပေါ့နော်အမှန်ကိုကိုယ့်အတွက်လည်းကြုံရများများလို့ကြုံရလုံးနေတာဟုတ်တယ်အဲ့ဒီအလေးဆိုးကြီးကြောက်ဖြစ်တဲ့ဒီဝိဘက်တဲ့ကိလေသာလို့ဆိုတဲ့ခါကျတော့အဲ့ဒီဝိဘ
ရှိခါတန်နေရဲ့ဒီမဟုတ်နေတဲ့ဟာကိုပဲပြန်ပြီးဝေဖန်ရမှာရတော့မှန်ပါရဲ့မြင်ပါရဲ့အဲကန်ဆရာပြောစစ်တော့အပြင်ပပစ္စည်းလို့ပြောရမလို့ကတော့မှန်ပါဗျာကိုယ်တည်းသူများကိုရဲလိုက်တယ်သူများကိုငေါက်လိုက်တယ်ဆိုတာတကယ်ကြတော့အဲကိုယ်စားကနေထွက်သွားရမလို့လည်းပဲကိုယ့်ရဲ့အမှုပဲဗျာနော်မှန်ပါဗျာဒီကိုယ်ကိုယ်ရဲ့အသားလည်းမဟုတ်ဘူးအပြေးလည်းမဟုတ်ဘူးဟုတ်တာအဲလိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒါကိုကွာနေပြီးတော့ဝေဖန်ရမှာပေါ့နော်အမှန်ဝေဖန်ရမှာပဲဟုတ်တယ်မဟုတ်ဘူးဒီလိုဖဲ့ထုတ်နေမှာမဟုတ်ဘူးဟုတ်နော်အတိညာလေးပဲပြောင်းနေရမှာဟုတ်တယ်အဲ့ဒီအဲ့ကဒီလိုလေဒါလည်းကိုဘောလာနေပြီလားတော့အရှင်တော့လည်းကျွန်တော်ဟောနေပြီမှာဒီလိုတော့ဘယ်လိုပြောမလဲဆိုအဲ့ဒီအညာမပေါက်သေးတာပေါ့ဟုတ်ဟုတ်ဒိုးနေတာပေါ့အဲ့ဒီတော့မြစ်တာတွေဒီတိုင်းကိုထားနိုင်ဘူးတို့ဟာဒီပြန်နိုင်ဖို့ဆိုတော့ခုပြုသိမ့်ပြီးတော့ကိုရမင်းနဲ့လည်းဒါလည်းမျိုးပြုသိမ့်နေလို့လည်းမြင်နေတယ်။အခုဒီလိုဆိုရင်ဒီဒီရရှိရှိအနေတိုင်းနဲ့တိုင်းတစ်ပေတည်း၈နိုင်ရန်လို့ဆက်နိုင်တော့၃နိုင်၃နိုင်ချိန်ပြီးတော့ခုနအဲ့လိုပြေးတိုင်းနဲ့ဆိုင်မှာလို့တက်နေတော့တော့ငါပြီးနေတယ်။ခုနဒေးတော့မရဘူးတော့မသိမနာမေးတာနည်းနည်းဆွဲဖို့ပြီးတော့အခုကတုံးလေးရတော့ရနိုင်ပါပြီ။သူကလည်းရှင်းရမှာပြီဒီမုန်းကုတ်ကူလေးအထုတ်ပြီဒါလေးနဲ့ပဲသူကဒီပြည့်နဲ့ထွက်မကြည့်ပဲနဲ့သူကလည်းကတနာတရားပဲ။ဒီမုန်းကုတ်တော့ပြီးနေတော့ပဲ။မုန်းကုတ်ကရတဲ့ကထာ။သူကလည်းယောဂယောဂီကြီးလို့ရဟုတ်ရဲ့နော်။ဟုတ်ပါရဲ့။အဲ့လိုမျိုးလို့ယောဂလုပ်တာမှန်မှန်။ဟုတ်တော့နော်။ဟုတ်ပါရဲ့။ဘာလို့လဲတော့ဘာလို့မဟုတ်တာကြီးတကယ်တော့ကိုယ့်ရဲ့ကံဒီကိုပြန်ဝေဖန်နေရမှာဗျာနော်ဘာလို့တော့ကိုယ့်ရဲ့ဝိဘကရှိတာဆိုတဲ့ခါကျတော့အဲ့ဒီဝိဘကကိုယ့်စမှာကပ်နေတာကပ်နေတယ်ဆိုတာခင်ဗျားအုပ်ကိုခင်ဗျားနေတော့အပြာရောင်ဆိုးလိုက်တာမျိုးလို့ဟုတ်ပါဘူးဆိုတော့ခင်ဗျားအပြာရောင်ကခင်ဗျားကိုယ်ကိုကပ်နေမှာလားဟုတ်ပါဘူးခင်ဗျားဝမဟုတ်ဘူးနော်ဟုတ်ပါတယ်ဟဲ့ခင်ဗျားကိုကြီးလေးလို့ဆိုတဲ့အားကြီးရှိတာပါနော်ဟုတ်ပါတယ်ခင်ဗျားကိုကြီးလေးစိတ်ကြီးရှိတာပါနော်ဟုတ်ပါတယ်ခင်ဗျားကိုကြီးလေးစိတ်ကြီးလေးကိုခင်ဗျားဒီအလုပ်လုပ်တယ်ဆယ်ဒီလုပ်တဲ့လုပ်ရည်ကြီးလာကတ်နေခရရနော်ဟုတ်ပါတယ်မှန်ပါတယ်တကယ်တော့အဲ့ဟာအပြင်ပပစ္စည်းနော်ဒီကိုတော့မဆိုင်ဘူးအဲ့ဒီရင်ဒီလိုညင်သူတွေကအရှင်တော့အနိုင်ကျင့်တာပေါ့ဒါပဲတရားမှနေတဲ့ပါအခုတော့ဥပ္ပောတောင်းလို့ကိုကြီးတို့လည်းအလိုဒီတော့အကျင့်နေပါတော့အနိုင်လုံးကျင်တဲ့အနေနဲ့ကြားများလို့ဆိုအနိုင်ထိုးကျင်တဲ့ပုံစံနဲ့ဟုတ်တယ်ချိကတာဟုတ်ပြန်ဟုတ်တယ်အဲ့ကျတော့ကိုလန်းကုန်တော့ကျောင်းသမောလိုလန်းကြီးဘုဟုပြောပါတယ်ကိုလန်းကုန်တော့သူကအပြစ်ရှာပြီးဒီလိုပြောတာဟုတ်တယ်အဲ့လိုဖြစ်တာပြောရဘူးလေဟုတ်တယ်အခုတော့ဘာလို့မသိလို့ပဲဆိုတော့ကိုကကိုလည်းမသိအောင်ဆောင်နေကိုလည်းမကွေးမကွာဒီနေ့နေပြီးတော့
ဟုတ်ညောလို့ပြောတာပေါ့မေတ္တာနဲ့ပေါ့ဗျာဟုတ်ဒီတော့အနိုင်ယူနေတဲ့ဟုတ်ကြားထုတ်လို့ပြောတော့ကောင်းကြီးဆုံးလဲဆိုအနိုင်လို့ဝဲသိမ်းလို့ပြတာဟုတ်ပါဗျာလူချင်းလူနိုင်ဖို့ရမယ်လုပ်နေတာအဲဒီမှာဖြစ်နေတယ်ဒီလိုသိမ်းနေတာအဲ့ဒီဂျုံးပါခဲ့တာပေါ့ဟုတ်ပါဘူးအခုကျသူ့ရဲ့ချော့ခေါ်ပြောခဏဒီလိုမဟုတ်ဘူးလူဖြစ်နေတာလူဖြစ်ရတဲ့တိုက်ကြည့်ပါခဏဒီပြောတာဒီလိုတော့တိုင်းဖြစ်နေလူဖြစ်တာလူဖြစ်နေတယ်ဒီလိုပြောကြတယ်ဘုလက်ကမန်ဒီဘယ်မှာဒီမဟာစီဝဖြစ်ဖြစ်ယောက်ျားမောဝဖြစ်ဖြစ်ဒီမှာယောက်မမဖြစ်ဖြစ်မဒီမုခုဝဖြစ်ရောလားဒီမှာအဲ့လူကြီးရဲ့ဘယ်မှာမားခဲ့တာရှိဝနာဝနဲ့ပါနေတာမဟုတ်လားမှန်ပါဗျာဒီလူကြီးနဲ့မားတယ်ဒီလူကြီးကတော့ဘာလာဒီလူကြီးရှိဝါသွားမှာနဲ့အဲ့လိုမျိုးလို့ဆိုတော့အဒီလူကြီးကိုပဲတို့ကနေဖြူရံအတွက်ချောင်းလုပ်ပြတာအဲ့မှာဒီလူကြီးမြားကြီးပဲလုပ်ရတယ်ဟုတ်တယ်တကယ်ကြတော့အဲ့ဒါမဟုတ်ဘူးကိုကနေပြီးတော့ကံတစ်ခုလုပ်တယ်လို့ဆိုတာဟုတ်တော့မှာတော့ဟုတ်ပါတယ်ကိုရဲ့ဒီအပြင်းမဲ့လုပ်ကမ်းမှာလားဥပမာလို့ခင်ဗျတင်းတစ်ခုကိုခင်ဗျတားနဲ့ဖြတ်ပဲခင်ဗျအင်းခင်ဗျဖြတ်တာပဲခင်ဗျမဟုတ်ဘူးခင်ဗျနော်အဲ့အဲ့လိုဆိုတဲ့ခါကျတော့အဲ့ဖြတ်တာကြီးကခင်ဗျကောင်းတဲ့ဝင်သွားပြီဆိုတာကနော်ဝင်သွားပြီဒါတော့အဲ့အပြာစေးတွေတဲကိုခင်ဗျားအဖို့ဖြူလေးနှိမ့်လိုက်ရအောင်ခင်ဗျားဝို့ဝမှာတခါတဲ့အပြာစေးတွေဆွဲထားပါလားအဲ့အပြာရောခင်ဗျားဝို့မဟုတ်ဘူးဟုတ်လားနော်အဲ့လိုအထီးဖြတ်တယ်ဆိုရင်ခင်ဗျားဖြားလိုက်တာဖြစ်တယ်အမှုတွေဖြစ်တယ်ခင်ဗျားမဟုတ်ဘူးဟုတ်တယ်မလားခင်ဗျားမဟုတ်တော့ခင်ဗျားမဟုတ်ပြီမလို့ဟောခင်ဗျားပြောဆွဲနေပြီအော်ဆွဲနေအဲ့ဆွဲနေတာနေပြီးတော့နောက်တစ်တင်းဖြတ်စရာတစ်ခုတွေ့လို့ရှိရတယ်။ပြန်ဖြတ်ကျင်သွားရတယ်။ဟုတ်ပါဘူး။ဟုတ်ရောရမှာပါလေ။ဖြတ်ကျင်သွားပြန်ပြီလို့ဆိုတဲ့ခါကျဟောပြန်တစ်ခါတော့ဒီဖြတ်ပြန်ပြီ။မှန်ပါဗျာ။အမှုပဲမဟုတ်လေ။မှန်ပါဗျာ။အမှုကအမှုကိုပြန်လုပ်စီတာ။မှန်ပါ။အမှုတန်နေရာကြီးရလူမပတ်နေတာကြာ။မှန်ပါဗျာ။ပတ်နေတော့အဲ့ဒီအမှုကတင်းဖြတ်တာမျိုးလို့ဟောပဲနဲ့မိမလေးတွေသွားဆွဲကျင်တာလို့ဟုတ်တော့မှန်ပါဗျာ။ဒီမှာဒီစီလီကတော့ခိုးကျင်တာလို့ဟုတ်တော့လားနော်ဒီများကိုလိန်ကျင်တာလို့ဆိုတာတွေကဒါရင်လဲလူမပတ်နေအောင်ဟောလာတယ်ဟုတ်ပါဘူးတကယ်ကိုယောဂလိုပဲမှန်ပါဟုတ်တော့အေးပတ်တယ်ဆိုရင်ယောဂလိုပဲဟုတ်ပါဘူးအေးရည်နဲ့လူကိုမခံလိုက်ရတာကဒီမှာလူမဟုတ်ဘူးရနော်မှန်ပါတယ်လူမဟုတ်ဘူးဆိုတော့လည်းပဲလူမားတော့ဖြစ်နေတာဆွဲနေတာတော့ဒီကြတာတော့ပြန်တော့မှန်ပါတယ်ဒီရည်ရဆွဲနေတော့ချောင်းနေဆိုးလိုက်ဟုတ်တော့မှာနော်မှန်ပါဗျာအဲ့လိုပဲခေါင်းနေကြိုက်လိုက်တော့ရနော်ခေါင်းနေကြိုက်တယ်ချောင်းနေဆိုးလို့မဟုတ်ဘူးပါအပခါနေရဆွဲနေတာပဲလို့ပြောကြတယ်ဆိုတာအဲ့ဒီအေးရည်ဆွဲနေလို့နော်မှန်ပါဗျာအဲ့လိုဆိုတော့ဒီကြောင်တင်ကလူကနေပြီးတော့ခါရချွတ်နေအောင်လားမဟုတ်ဘူးတကယ်ကတော့အဲ့လိုပဲပြုလို့ရကြောင်ပန်းလဲဒီတိုင်းပဲအကုန်ပြုလို့ဘဝမီမတရားတွေပေါ်ရကြီးနေစင်းများတရားတွေကကြီးဝနောဘဝတွေကျွတ်အောင်လည်းလုပ်နေတာပဲဗျာအဓိကအမှန်ပဲလူမဖြစ်ကြီးလူမဖြစ်ဘူးမရဘူးလူမသိချင်တာရအမှားကြီးဟုတ်တယ်ဒီလူကြီးတေးဒီလဲသွားဖို့မလိုဘူးဒီမှာငြိမ်းဖို့လိုတာပဲနော်ဘုမတို့ခင်ဗျားမှားတာတခုရှိသေးတယ်အဲမှားတာတခုကခင်ဗျားဆွဲနေမှာပဲဒါနေလို့ရှိရင်ခင်ဗျားနောက်ထပ်မှားချက်တွေမာရီမာဂျန်လာရောနော်ဟိုအဲ့လိုမျိုးလိုဖြစ်တာကိုပြရတဲ့အခါကျတော့ဟောဒါချွတ်တာဒါရက်လဲနေလို့ရှိရင်လူတွေမှာတထမနေမှာဟုတ်ပြန်ပါဘူးအဲတထမနေရောအဲ့ဒီအမားဟိုသာသူချွတ်တာအဲ့ဒီအမားချွတ်တာကြီးဘနောဝအခြေခံနဲ့ချွတ်ရမှာမဟုတ်ဘူးကိုအမှုအခြေခံနဲ့ချွတ်ရမှာနော်အဲငါ့ယူမှာရှိနေတဲ့ညီငယ်ကြီးကငါလုပ်တဲ့အမှုကြောင့်ဖြစ်တာဟုတ်တော့လားနော်ငါလုပ်တဲ့မှုကိုဝေဖန်ရမှာပေါ့ဗျာငါသူ့ရဲ့ပြင်နာစာငါလုပ်တဲ့မှုကဘာဖြစ်မှာတော့ဟာဘာဖြစ်မှာတော့ဟာအဲ့ဒါလို့ဝေဖန်လိုက်လို့ရှိရယ်ဒီညင်ကငြိမ့်လာပါဟုတ်ပါဗျာညင်ငြိမ့်သွားရယ်ဒီညင်မရှိတော့ရယ်ပြင်ပဝန်းကျင်နေကြည့်လေပဲဟုတ်တော့ပြင်ပဝန်းကျင်နေကြည့်လေပြင်ပဝန်းကျင်နေပေါ်မှာပထအောင်ဗျာဟုတ်ပါဗျာဟောအဲ့လိုဖြစ်မှာဗျာနော်အဲ့တော့အဲ့ဒါကိုခင်ဗျားတို့ကသွားရင်လာရင်ပဲဖြစ်ဖြစ်နေရင်ထိုင်ရင်ပဲဖြစ်လို့ရင်ကြင်ရင်ပဲအဲ့ဒါကိုကြည့်ပါအဲ့လိုပြောအောင်ပါနော်ပါရမီ7ပါးလည်း
ဖျားဖြစ်တဲ့လူပုံကူဒီမှာဖြစ်ရတယ်မဟုတ်လားလူလဲကြည့်လို့ရင်ရင်ချမ်းပါလာတော့ဒီလိုအလုပ်လုပ်နေတော့ပဲဟုတ်ကဲ့ဒီမှာကသူကဒီပါရီဇေဘာဌာနပဲလို့လို့မိတာပဲပေါ့ပါအခုကလေးထဲရဲ့ပြုတ်ပြီးပါပါနေတာလို့မြင်တော့ပါဌာနလုပ်လေသူရှိတာဆုံးလို့တာဖြစ်တယ်နေကမှလည်းပါတာပေါ့အဲမချိလဲနဲ့လည်းမေးလို့မရဘူးမိတာလည်းပါတာဟုတ်ပါအဲသီလဆောင်နေတာလည်းသူစားရသီလပါတာလည်းအော်ဘုရားဒီလေဥက္ကာပြူရတာပုံစံမျိုးဒီကမှာပြူရတာပုံစံမျိုးဖြစ်တယ်ဒီကမှာဥက္ကာပြူတာပုံပါတော့တယ်ဟုတ်ပါဘူးအဲဒါဒီလိုကြည့်ရလို့ဖျားထုတ်တဲ့ဖျားသိချင်တဲ့လူပဲပြီးရမယ်ခင်းနေတာမှားတယ်အဲ့လိုမြင်ပါတယ်ဟုတ်ပါဗျာတကယ်တော့ဟိုဖျားကြီးထိတာဟုတ်တာမှသွားနေဖို့မဟုတ်ပဲဗောနော်မှန်ပါဗျာခင်ဗျာပါမှန်ပါဗျာဘာလို့ဥက္ကာနဲ့ကိုညင်နဲ့ကိုရဲ့စိတ်ထလာနေဟာလူပတ်နေပြီဒီလိုအလူများနဲ့ဆက်ဆံလို့ကိုသိမရဘူးဟုတ်ပါဘူးသာသူကိုဝင်မဲ့လိုက်ကြတာလို့ကိုခရခုသားတဲ့မိကိုအမမရဲ့မိကိုတွေအခုစမိကိုမိရတာအဲ့ပုံနဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒါကိုပဲဝင်ရလဲအဲ့ဒါနေတယ်ပဲကိုတို့ကမလို့ဒီတဲ့ဒီဘာလို့ဆရာမချိမိတာဟုတ်ကဲ့အဲ့ဒါကျူးနေတာပဲကိုကျင်လာတယ်လားကျင်လာတာလို့အဲ့လိုကြီးဒီရစစ်တယ်မနဲ့ရစစ်တာလေးဆိုအဲ့လိုမှားတွေ့ရတော့မမောတယ်မနဲ့ငေါ့ပြုံးနေတာလေအဲ့လိုကြီးမြင်လာတယ်ကိုမှားရည်ရတယ်ဒါကိုကပဲအရှုံးပေးရမယ်လို့ခေါ်တော့ရောက်တာအရှုံးပေးမယ်ဟုတ်အရှုံးပေးမှလည်းလုံးကြီးဆိုရဲဘုံသာမျိုးလေးဖြစ်ဖြစ်သွားတာပေါ့ဗျာဒါငုတ်ခဲတဲ့ဘုံသာမျိုးပေါ့ဗျာဘုံသာတော့လည်းဆုံးရအောင်တိုင်းဆိုးလို့လည်းပြောရမှာရောင်းပြူကောင်းဆုံးဟုတ်ပါအဲ့တော့ဒီလိုပုံမြင်လာပါတယ်အရင်ကစားတယ်ဒီလိုဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့တော့ပါဟုတ်ပါဘူးအဲ့ပြောပါဗျာဘုဖို့တူတူရောပြန်လို့ဒီတော့အမကလေးပြိဿာကုန်ပြန်လာခင်ဗျားဘာနေပြန်လာတော့ဟုတ်ပါဆိုင်ကလေးဟုတ်ပါလေပြန်လာတောင်းပြန်လာလမ်းလမ်းနဲ့ဆင်းလို့ဟုတ်ပြန်ပြီတော့ပြန်ဆိုင်ပြန်ခေါ်တော့ဟုတ်လားပြီးတော့ဆိုင်ကအဲ့ဒီကနိုင်ပြီကွာဟုတ်တယ်ကြောက်ကြောက်ဆိုင်ကဘယ်လိုပေါ့ဟာမင်းနဲ့လည်းဟုတ်ပြီပြောရအောင်ဆိုင်ကတော့ဆိုင်ကလည်းတော့ဟိုလိုကြီးဦးလေးဆိုတော့ရပါမယ်ဟုတ်ပြီဟုတ်ပြီနော်ပြီးပြန်ပြန်လာနိုင်နိုင်လာလိုက်လာထိုင်တာပြုတ်ခင်ဝါးစားရပါတယ်ဘာလို့လဲဆိုတော့ခင်ဗျားဟိုမှာလည်းရောက်ကြပြစ်ထားခဲ့မှာမဟုတ်လားသူတယောက်တည်းနေရာပေါ့ဟုတ်တယ်ဟုတ်ကဲ့ဒါကိုအစီအစဉ်တွေကမရှိရဘူးအဲ့ဒီကဒုံးလာမျိုးရည်အောင်အောင်ခုံးလာဆိုတော့ခုံးမင်းမှဆလာဒုံးနေဒီမှာနောက်လာနေမှာတော့နှစ်ချက်လာပြီးတော့ဆက်နေတယ်ဒီနေ့ဆိုတော့အားလုံးတပည့်ဆန်ရာတပည့်ဆန်ကငပိသွားရင်လာရဖို့ဒီကလည်းငပိရတယ်မောင်းလိုက်တာဘူးမရှိလိုက်ခဲ့တာဘူးသူတော့ပြောပြီလားပြောပြီဟုတ်ရီဟုတ်ဟုတ်ရာကျေးဇူးရတယ်နော်ခင်ဗျာနော်အဆင်ပြေပြန်ဆုံးဖို့အခုအကြောင်းအရာတော့တစ်ခင်းနဲ့ပြောမှာဟုတ်ရာအကြောင်းအရာဟုတ်ရာအခုဆောင်ရမယ်ဒီစိတ်ရောင်းလိုက်တာကိုကြားလိုက်နိုင်တယ်ကျွန်တော်တို့အဲ့ဒီကအောင်ကျွန်မတယောက်ကျွန်တော်ရှင်းလိုက်တော့ဘူးဟုတ်ပါတယ်ထိတ်ခဲတော့ခင်ဗျားဆိုလဲဘုညတော်ညောင်းကိုတွဲလာကြတော့မှာပြလာကြဆရာမြာတာရအဲဟောင်းတို့ထရတူရီအားမကြီးပါဆရာအဲတော့ညနေဟိုသွားလဲလိုက်ဒီသွားလဲလိုက်တကယ်ကိုကောင်းလိုက်တာဒီလိုပြောချင်တာဗျာနော်ဒီလိုလဲကျွန်တော်တို့အတော်တွဲကြည့်တာဒီလိုလဲရှိတယ်ခုတော့ဘာတော့ဟိုင်းတော့အဲ့ဘာဟာတို့တွဲကြည့်တဲ့ခီးစေးတို့ထွက်ကြည့်တယ်အဲအင်ဂျင်လုံးကောင်းဆောင်ရတယ်ပြီးတော့ပြောပါတယ်လို့တကယ်ဟုတ်လားအကုန်တော့ဘောကဲသူဘယ်ဟိုကနေဆက်ဆက်ရအောင်ခီးလေးမှာဟိုမှာရုံးတတ်တယ်လေဆရာတော်ကမင်းလည်းသူစီးနေလားဆရာတော်ကအဲ့တော့ခုံးကြီးပြန်ပို့တော့ခင်ဗျားတို့ရားတဲ့မိတ်ဆွေနဲ့ဆက်ပြန်ပြန်ရင်းလေသူကလက်တာဝင်ကြောင်းဤစီမုံလားဆိုခုစူးတိုင်းရဲ့တနောင်းဝင်လာဟုတ်အဲ့လိုက်လိုက်လဲဟာလိုက်ခင်ဗျားတော်လာပဲဘယ်နေရလဲလိုက်လှုပ်လှမ်းလို့ဟောပါဟာလေအဲ့ရခုံးကြီးသူဆရာကြီးဦးလိုက်ဆုံးပါလေခုံးချင်းရှင်ဘုရားရှင်ကလည်းခုန်ကြီးတောင်ရှိုးနဲ့ခုန်ကြီးကြွားသွားပြီဒီကွာနေ။အဲခုန်ကြီးတောင်မှာတော့ဥတုံးရှင်ကထူတာကတော့
哎，不看，下雨没有，来雨水干巴了。你过来啊，我们也要在那拉，拉个毛呀，我看见那蚊子啥的，你都在家里洗的，又多呀，俺们那最近看。好好的，好的，对呀。多好多的水多呀，好吧。哎，我刚看见那多的多，哎，这就有人家的，人家家的，人家的太慢了，人家的，人家不干。哎，多呀，多呀。我去过来，我就说，别人家的人家嘛，不怎么样的。第二个么，那个，你像我比人家多嘛，吃多了都好多钱。哎，我操，我也好弄，多少钱？哎呢，我这个多少钱？我出去那个就是工作的，没办法，多少？反正我这个多少钱？最菜的，我看你拿谁去的行吗？谁拿的？你像你那个细节的，他妈的，太难了，太难了。你说人家给你来六百块，那叫漂嘛？漂，哎，咱们出几几几出几几几那些把一个东西干出来，俺那穿的什么搞的那的？哎，你别那个，那个，哦，他们那边好玩了，哎呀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 ，但是好事不平安，不能老平安了。我看到你们了，就没见你了，我呀，还是下雨了，你怎么买个被毛吧？我这边，那你下雨了，啊，你那个，我这个，我这个没什么出来，我就在下雨天里搞我，回来我忙着去做，我这个一天干了我才来，我那天嘛，一般在那里做，不啊，我老婆。我不管钱了，你还没幸福，怎么来过？我不管钱了，一直要他。要他呗，要他，一个。